င်္ဂလာပါရှင်ရန်ကုန်ခေတ်တက်ကနေပြန်လေးကြိုဆိုလိုက်ပါတယ်အခုတင်ဆက်ပေးမယ့်သတင်းအကြောင်းကတော့မြောက်ရီမြို့တိုင်ပွဲအလွန်တောင်ပိုင်းစီရီဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ပြီးခဲ့တဲ့မြောက်ရီမြို့တိုင်တိုင်ပွဲမှာတော်လိုင်းရင်အားစုတွေမျှော်မှန်းသလောက်အပြည့်အဝမအောင်မြင်သေးတဲ့ကိစ္စနဲ့ပတ်သက်လို့ဝေဖန်မှုတွေတော်တော်များများတွေ့ရပါတယ်အထူးသဖြင့်လူသိများတဲ့တော်လိုင်းရင်ဘတ်တော်သားတို့ကိုယ်တိုင်ပြင်းပြင်းထန်ထန်ပြောဆိုပြစ်တင်တာတွေကိုလည်းမြင်တွေ့ရပါတယ်သူတို့ကတော့အားမလို့အားမရနဲ့ဂရုဏာတော်တော်ပြောကြတာဖြစ်ပေမဲ့တချို့မြေပြင်ကတိုက်ပွဲဝင်နေတဲ့ရဲဘော်တွေကြားမှာဓာရီမြင်ပြီးစိတ်မကောင်းဖြစ်ကြရတယ်လို့သတင်းတွေပြန်ကြားရပါတယ်။တကယ်ဆိုကျွန်တော်တို့ခန်းစားရတာထက်မြေပြင်မှာတကယ်တိုက်နေတဲ့သူတွေကပိုပြီးခန်းစားရမယ်ဆိုတာပြောစရာတောင်မလိုပါဘူး။သူတို့ကတော့ကိုယ်စွမ်းဉာဏ်စွမ်းရှိသမျှအစွမ်းကုန်အသက်စွန့်တိုက်ခဲ့ကြပေမဲ့သူတို့ပယောကမပါတဲ့ကိစ္စတွေအတွက်တောင်ပိုင်းခွင်တစ်ခုလုံးတိမ်ကြုံအဖြစ်တင်ခံရတာကမမျှတဘူးလို့ခန်းစားကြရတယ်။အထက်ပိုင်းကညှိနှိုင်းတဲ့ကိစ္စတွေကဘလို့ရလက်ထွက်ခဲ့သည်ဖြစ်စေမြေပြင်ရဲဘော်တွေရဲ့စွန့်လွတ်စွန့်စားမှုတွေကချီးကျူးခံထိုက်ပါတယ်လက်ရှိလည်းမြေပြင်မှာတိုက်ပွဲတွေပြင်းထန်နေစေမှုစိတ်တပ်ပိုင်းဆိုင်ရာအားပေးချီးမြှောက်မှုတွေလိုအပ်ပါတယ်လက်ရှိမှာတောင်ပိုင်းခွင်က KNLA နဲ့ PDS စစ်ကြောင်းတွေဟာမြောက်ရီကိုချီတက်လာတဲ့စကားဆာရဲ့နိုင်ငံတော်အဆင့်အောင်စရာစစ်ကြောင်းကြီးကိုဒေါနာတောင်တန်းကနေရွရွချွန်ချွန်ဖျက်တောက်တားဆီးနေကြပါတယ်ကော်ဂရိတ်ကနေမြောက်ရီဆိုတာတကယ်ဆိုရင်တနအိတောင်မကြားတဲ့ခရီးဖြစ်ပေမဲ့တလားလောက်ကြားတဲ့အထိမရောက်နိုင်သေးတာကိုကြည့်ရင်တော်လိုင်းရင်အင်အားစုတွေရဲ့ခုခံမှုဘလောက်ပြင်းထန်တယ်လဲဆိုတာကိုမြင်နိုင်ပါတယ်တပ်မ3ခုထပ်မင်းစုပေါင်းတင်ကားတွေလက်နက်ကြီးတွေဖြင့်လေကြောင်းကားပါပစ်ကူပေးချီတက်နေပေမဲ့ဒုချုပ်စိုးဝင်းကိုတိုင်းကုတ်ကဲနေတဲ့အောင်စင်းရစစ်ကြောင်းဟာအခုထိဒေါနာတောင်တန်းကိုမကျော်နိုင်သေးပါဘူး AB 9ရဲ့ကလေးကအင်အားထောင်ကနေနဲ့ချီတက်လာတဲ့အောင်စင်းရစစ်ကြောင်းဟာဒေါနာတောင်ချင်းမှာတော်လိုင်းရင်တက်တွေနဲ့တိုက်ပွဲတွေဖြစ်ပွားပြီးတရင်မှုတွေအရာရှိတွေအပါအဝင်တက်သားရာကြီးတိတ်ဆုံးလက်နက်ချမှုတွေရှိနေပါတယ်တချို့တွေဆိုရင်တရင်လိုက်ပျောက်သွားတာတွေရှိနေပါတယ်ဒါပြင်သူတို့မောင်းနေလာတဲ့တန်ချက်ကကာနစီဆက်တနက်တက်ဆင်ထားတဲ့ရင်တစီနဲ့ဖောကာနစီဖြက်စီးခံခဲ့ရပါတယ်ဒါပေမဲ့လည်းအောင်စရာစစ်စင်ရဲ့အောင်မြင်မှုကြဆုံမှုဟာစစ်ကောင်စီထိပ်ပိုင်ခေါင်းဆောင်တွေရဲ့ဂုံတိတ်ခါနဲ့ဒိုက်ရိုက်ဆက်ဆိုင်နေတာမို့အောက်ခြေစစ်သားတွေရဲ့အသက်တွေရှင်နေပြီးရှစ်ဆက်ဒုနေအောင်ပါပါပဲတချို့နေရာတွေမှာစစ်မှုထမ်းဥပဒေနဲ့အတင်းကျပ်ခေါ်ထားတဲ့သူတွေကိုလူလိုက်ပုံစံနဲ့အသေးခံတက်ခိုင်းနေတယ်လို့မြေပြင်တရင်ရင်းမြစ်တွေထံကကြားသိရပါတယ်တစ်ဖက်မှာလည်းမြောက်ရီမျိုးကသူတို့လက်ထဲပြန်မရောက်သေးပဲစောချစ်သူကိုခြေတလုံးဖက်ပေါင်းနေရတဲ့အခြေအနေမျိုးသူတို့အတွက်ဒီစစ်စင်ရေးကတည်ရရှင်ရေးဖြစ်နေပါတယ်ဒီစစ်စင်ရေးကိုကောင်းကောင်းဟန်တားနိုင်ရင်စကားစားအတွက်စိတ်တက်ရေးရာထိုးနှက်ချက်ကြီးကြီးမားမားဖြစ်လာမှာဖြစ်တယ်လို့သူတို့အင်အားကိုလည်းအများကြီးဖြုံတီးပစ်နိုင်မှာမို့တောင်ပိုင်းအင်အားစုတွေအတွက်အရန်ကောင်းတဲ့အခွင့်အရေးပါပဲဒါကြောင့်လက်ရှိမှာတောင်ပိုင်းတော်လှန်ရေးအင်အားစုတွေဟာစစ်မြေပြင်မှာအသက်တွေရှင်ပြီးနေမနာညမနာရွရွချွန်ချွန်တိုက်ပွဲဝင်နေကြပါတယ်သူတို့ကိုစိတ်တက်ရေးရာအားပေးချီးမြှောက်ဖို့အခုညီထောက်ပံ့တွေပေးဖို့လိုအပ်တာတွေဖြည့်ဆည်းပေးဖို့ပြည်သူတွေရောဒေါ်လာဆယ်လီတွေပါပူးပေါင်းပါဝင်ပေးကြဖို့မြစ်တာရက်ခံအပ်ပါတယ်ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့ခလာရ36ကဘုံမှုဆိုထအောင်ထွက်ပြေးမှုအတွက်ဗဟိုကင်းတာဝန်ကျသူတွေကဖမ်းဆီးစစ်ဆေးခံနေရတဲ့အကြောင်းကိုတင်ဆက်ပေးပါမယ်AR တိုင်းဂျုံပြောမြို့နယ်အခြေဆိုင်အမှတ်36ချင်းလင်းတရင်ကနောက်တန်းမှုဗိုလ်မှူးဆိုထက်အောင်ထွက်ပြေးလွတ်မြောက်သွားတာနဲ့ပတ်သက်ပြီးတပ်တွင်းဗဟိုကင်းတာဝန်ကြားတဲ့စစ်သားတွေကိုဖမ်းဆီးစစ်ဆေးမှုတွေလုပ်နေတယ်လို့တပ်တွင်းသတင်းရင်းမြစ်တွေစီကသိရပါဗျ။ခလာရ36တရင်နောက်တန်းမှုဗိုလ်မှူးဆိုထက်အောင်ဟာဧပြီလ25ရက်နေ့ညပိုင်းမှာတပ်ထဲကနေထွက်ပြေးသွားတာဖြစ်ပြီးညရင်းချင်းပဲဂျုံပြောမြို့အဝင်ထွက်ဂိတ်တွေကိုပိတ်ဆို့ရှာဖွေခဲ့ကြပေမဲ့လွတ်မြောက်သွားခဲ့ပါဗျ။အခုမေလ5ရက်မှာတော့ဒီအတွက်တပ်တွင်းစစ်ဆေးမှုတွေကိုလုပ်နေတယ်လို့သိရပါဗျ။ထွက်ပြေးတာကအီဘီလာနောက်ဆုံးပတ်ကလေးကလေအခုမေလာကျမခေါ်ပြီးစစ်ဆေးနေတာနောက်ပြီးထွက်ပြေးသွားတဲ့သူကလေလက်ရှိနောက်တန်းမှာတာဝန်အကြီးဆုံးယူထားတဲ့ဗိုလ်မှူးအဆင့်တက်ပြင်းကဝင်ချင်းတလို့ဝင်ထွက်ချင်းတလို့ထွက်နေကြတာအခုကျမဗဟိုကင်းတစ်ဖွဲ့လုံးကိုမတိရကောင်းလားဆိုပြီးစစ်ဆေးနေတာလို့တက်တွင်သတင်းရှင်မြစ်ကပြောပါရယ်ဖန်စီစစ်ဆေးနေတာ3ရက်ရှိပြီးရိုက်နှက်ပြီးစစ်ကြတဲ့အခုထိပြန်မလို့သေးဘူးတက်ထဲမှာလေစစ်သားအင်အားကဘလောက်မှမရှိပဲအပြင်ကအရက်သားတွေကိုပါခေါ်ပြီးကင်းဆောင်ခိုင်းထားတယ်လို့သူကဆက်ပြောပြပါရယ်စစ်ကောင်စီဟာ AR တိုင်းနယ်ကစစ်တပ်တွေကိုကချင်ကရင်နဲ့ရခိုင်ပြည်နယ်နေဆက်တွေမှာစစ်စင်ရေးတာဝန်တွေပေးထားပြီးအရက်သားပြူစောတိအဖွဲ့ဝင်တွေကိုမြို့နယ်အလိုက်စစ်ယူနီဖောင်းတွေဝတ်ခိုင်းပြီးမြို့ရင်းမြို့ပြင်လုံခြုံရေးတာဝန်တွေယူခိုင်းထားတယ်လို့ဒေသခံတွေထံကသိရှိရပါတယ်ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့စစ်မှုထမ်းဒုတိယတုံးအတွက်တောင်တကုန်းကလူ100ကျော်စုဆောင်းပို့ဆောင်ခံရလူစုဆောင်းမှုတိုင်းငယ်အဖွဲ့နာမည်ခံထားတဲ့ပြူစောတိတွေလှုပ်ရှားနေတဲ့သတင်းအကြောင်းကိုတင်ဆက်ပေးပါမယ်ရန်ကုန်တိုင်းတောင်တကုန်းမြို့နယ်မှာစစ်မှုထမ်းဥပဒေဒုတိယတုတ်အတွက်လူ100ကျော်ကိုဖောင်ကြီးမြို့စစ်တပ်နဲ့ကြောင်းစီပို့ဆောင်ပေးလိုက်တယ်လို့ဒေသခံတွေထံကသိရပါဗျ။တောင်တကုန်းမှာရက်ွက်တစ်ခုကို3ရောင်းလုံးနဲ့ခေါ်ယူခဲ့တာဖြစ်ပြီးမြို့နယ်တစ်ခုလုံးကပြည်သူ100ကျော်ကိုပို့ဆောင်ခဲ့တာဖြစ်တယ်လို့သိရပါဗျ။စစ်မှုထမ်းဥပဒေအတွက်ဆိုပြီးလူလိုက်စုပေးနေတာကတိုင်းငယ်အဖွဲ့လို့နာမည်တက်ထားတဲ့ပြူစောတိအဖွဲ့ကစီစဉ်နေတာတောင်တကုန်းမြို့နယ်ထဲမှာတိုင်းငယ်နာမည်နဲ့ပြူစောတိတွေကတိုင်းငယ် 123569 ဆိုပြီးဖွဲ့ထားတယ်လို့တောင်တကုန်းမြို့နယ်နေဒေသခံတယောက်ကပြောပါဗျ။
Batama Jin Simu Tamu Kosan Kenya Durigo, Sikansiga, Lazan Nathing Baby Eddie Taker, at the Ama Kenjing, Atang Pian Piet Taraja, Tatang Quebe Yashi de Lutiabari, Tanukom Yunema, Simu Tamu Kosan Kayare, Batama Atone, Dutia Ato Susuba, Lutonia Joshi Navy Pepe, Jaku Dutia Ato Lurigo, Tanga Puenamene, Pusoti Riga, Mila Tayama, Pangi Tenetango, Toya Pusanga de Lutiabari. ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့စောမျိုးနယ်ပကဖားနယ်ပူပေါင်းတပ်ကကြောက်ထူအမြောက်တဲ့လေရင်ကွင်းနဲ့ရဲစခန်းများကိုရော့ကက်များဖြင့်တိုက်ခိုက်တဲ့သတင်းကိုတင်ဆက်ပေးပါမယ်။မကွေးတိုင်းစောမျိုးနယ်ကြောက်ထူရှိစစ်ကောင်စီအမြောက်တဲ့ရဲစခန်းနဲ့လေရင်ကွင်းတို့ကိုစောမျိုးနယ်ပြည်သူ့ကာကွယ်ရေးဖွဲ့ပကဖားနယ်ပူပေါင်းတပ်ဖွဲ့များကရော့ကက်များဖြင့်တိုက်ခိုက်ခဲ့ကြခြင်းဖြ
ကျွန်တော်တို့ရဲ့ဒေသကြီးတွေကိုအခုလိုမျိုးပြင်မထားတိုက်ခိုက်တဲ့အဖွဲ့များကိုအလင်းငိုက်တိုက်ခိုက်ခဲ့ရာကြောက်ထုတ်လေရင်ကွင်းလေရင်ပြေးလန်တပ်တွင်းစေးဆိုင်ခမ်းမဆောင်နဲ့ဗဟုကင်းနေပြီးတော့ရဲတပ်ဖွဲ့အဆောင်တို့မှကြားရောက်ပောက်ွဲပြီးထိခိုက်ပျက်စီးခဲ့တယ်လို့ဆိုပါတယ် တို့ပြင်တောက်ထုနယ်မြေရဲစခန်းအတွင်းတို့ပြင်မထားတိုက်ခိုက်သောအဖွဲ့များမှလည်းပြင်မကိုတေချာပြစ်ခတ်နိုင်ခဲ့ပြီးဝန်ထမ်းအရာများထိခိုက်ပျက်စီးအောင်ပြစ်ခတ်နိုင်ခဲ့သည်ဟုသတင်းရှင်းမြစ်ကအတည်ပြုပါရယ်အဆိုပါစစ်ဆင်ရေးအတွင်းရော့ကက်အလုံး50အသုံးပြုတိုက်ခိုက်ခဲ့ခြင်းဖြစ်ပြီးပူပေါင်းတပ်မှရဲဘော်များအထိခိုက်အကြဆုံးရှိအောင်မြင်စွာဆုတ်ခွာနိုင်ခဲ့တယ်လို့ဆိုပါရယ်စစ်
ကျောင်းသားများကိုတိုက်ခိုက်မှုတွင်ပြည်သူကာကွယ်တပ်ဖွဲ့ဝင်၃ဦးသေဆုံးခဲ့တယ်လို့ကမ်ဘလူးအခြေစိုက်ပီဒီအက်တပ်ဖွဲ့ဝင်တွေကပြောပါရယ်။ မေလာခွန်ရဲ့မနက်9နာရီကစဖြစ်ခဲ့တဲ့တိုက်ပွဲကြောင့်နေရဆုံးကထွက်ပြေးနေရတဲ့မလဲရွာကန်3000ကျော်လဲဒီနေ့ထိနေရမပြန့်နိုင်ကြသေးဘူးလို့ကမ်ဘလူးဒေတာကန်တွေကပြောပါရယ်။နှစ်ဖက်တိုက်ပွဲတွေတွင်စစ်ကောင်စီတပ်က4000တိုက်ခိုက်မှုအကျဉ်း30ကျော်လုပ်ခဲ့ပြီးအရက်သား9ဦးဒဏ်ရာရရှိခဲ့တယ်လို့ကာကွယ်တပ်ဖွဲ့ဝင်တို့ချို့လဲဒဏ်ရာရရှိခဲ့တယ်လို့ဆိုပါရယ်။ မလဲရွာပြူစောတိစကန်မှာစစ်ကောင်စီတပ်ရဲတပ်ဖွဲ့နဲ့ပြူစောတိပူးပေါင်းအဖွဲ့အင်အားတရာနီးပါးရှိတယ်လို့ဒေသခံတွေကပြောကြားပါရယ်။လုံခြုံရေးရအမည်မဖော်လို့တဲ့ကမ်ဘလူးအခြေဆိုင်ပြည်သူ့ကာကွယ်တပ်ဖွဲ့ဝင်တအူကမလဲရွာပြူစောတိစကန်နဲ့တီစီးနှင်းနိုင်ခဲ့ပြီး၄ချောင်းတိုက်ခိုက်မှုကြောင့်ပြန်ဆုတ်ခဲ့ရတယ်လို့ဆိုပါရယ်။စကန်နဲ့တီရောက်ခဲ့တဲ့စစ်ကူအင်အားရော၄ချောင်းတို
ပြောကြားပါတယ်မလေးရွာပြူစောတီစကန်သိန်းတိုက်ပွဲမှာ MI-35 တိုက်ခိုက်ရေးရဟယင်းဝိုင်းတွဲထောက်ဖို့လေယာဉ်ဖြင့်ဇက်တိုက်လေယာဉ်နေနဲ့အကျဉ်း30ကျော်တိုက်ခိုက်ခဲ့တယ်လို့ကျွန်းလာကဘလူးတက်ကြွလှုပ်ရှားသူများအဖွဲ့ကမေလ9ရက်မှာထုတ်ပြန်ထား